မင်္ဂလာပါဒီနေ့တော့ဒီမှာမတ်တမွန်ကလည်းเนาะကော်ရဂါသီးပြုတ်လေးစားတာဆိုတော့ကျွန်တော်လည်းကော်ရဂါသီးပြုတ်လေးကြည့်စားကျင်သွားတာရဲ့ပြီးခါကျတော့ဒီမှာပစုံချောင်းငပီးချက်ဆက်ဆက်ကလေးနဲ့အင်ရပို့လိုက်တဲ့ငရမ်းချောက်ဖို့စီစိန်လေးနဲ့စားမှဖြစ်ပါတယ်အဲ့တော့ဒီဟင်းတွေကိုဘယ်လိုချက်လဲဆိုတော့အလုံးကျွန်တော်တို့လိုက်ပါစီမျောကြည့်ပါအောင်ခင်ဗျာခရင်ဒီငပီးချက်စားချဖို့အတွက်ပစုံချောက်လေးကိုရည်စိန်ထားမှဖြစ်ပါတယ်ခင်ဗျာပြီးရင်တော့ချက်တုံဖြူချက်တုံနီကိုပပပပလီးထားပါမယ်ခင်ဗျာခရင်ဒီကိုလည်းပပလေးတွေလီးထားပါမယ်ခင်ဗျာဒါကတော့ကော်တခါဒီတက်မွန်မြင့်အသီးပေါ့နော်ဒါတော့လည်းပြုတ်ဖို့အတွက်ကျွန်တော်ကထချမ်းလေးခွဲပြီးအစီလေးတွေထုတ်အခုံခွာထားပေးပါမယ်ခင်ဗျာအခုကဒီစီအစီထုတ်ထားတဲ့ကော်ရဂါသီးလေးကိုပြုတ်ပါမယ်ကျွန်တော်ကတော့ဆက်ဆက်ဆက်လေးစားခြင်းလို့ခဏပဲပြုတ်ပါတယ်အကြိုက်မပြုတ်ပါဘူးခင်ဗျာငြိုသီးစိမ်းလေးတွေကိုလည်းညက်အောင်ထောင်းထားပေးပါမယ်ငြိုသီးလေးတွေညက်ပြီဆိုရင်တော့ခရမ်းညင်သီးငပကျက်ချက်ဖို့အတွက်စတင်ပြင်ဆင်ပါမယ်အိုးတွေကိုခရမ်းညင်သီးထည့်ပါမယ်ပြီးရင်တော့ချက်သွန်နေချက်သွန်ဖြူထည့်ပါမယ်ပြီးရင်တော့ဆနမုတ်အနေငယ်အရသာအတွက်စာငြိုသီးအယောင်တွေမဟုတ်ငပီအနေငယ်ကောင်းကင်ပြရဲ့အနေငယ်ထည့်ပါမယ်ခင်ဗျာနောက်ဆုံးမှာစီထည့်ပြီးရင်တော့အဖုံးအုပ်ပြီးတော့လုံးထားရမှာဖြစ်ပါတယ်ခင်ဗျာအဓိကစက်ဆောင်ဖြစ်တဲ့ပစုံချောက်ကိုမိကြံကလေးလို့နောက်မှထည့်လိုက်ပါတယ်ဆက်ပြီးတော့ဒါခရမ်းညင်သီးကိုလုံးပါမယ်စနုံးမုတ်အယောင်တွေမုတ်နဲ့ငပီအစိမ်းအနက်တွေပျောက်တဲ့အထိလုံးပြရမှာဖြစ်ပါတယ်ဒီလိုလုံးတဲ့နေရာမှာတော့ဆွရှိရှိနဲ့ခရမ်းညင်သီးတွေလိမ့်တဲ့အထိကိုလုံးပြရမှာဖြစ်ပါတယ်ခင်ဗျာလုံးချက်ဖြစ်တဲ့အတွက်ကြောင့်ငပီနံလို့စီစိမ့်နံလို့မနံအောင်လို့စနုံနုံနံလို့မနံအောင်လို့တခြားလေးလုံးပြရမှာဖြစ်ပါတယ်ခင်ဗျာခရမ်းညင်သီးတွေလည်းကြည်ပြီးတော့မှရေခမ်းစီပြန်လာပြီဆိုရင်ရေထည့်ရမှာဖြစ်ပါတယ်ရေထည့်ပြီးတော့10မိနစ်လောက်တည်ထားရမှာဖြစ်ပါတယ်ခင်ဗျာခရမ်းညင်သီးတွေကြည်ပြီးတော့ရေကလည်းကိုယ်လိုချင်တဲ့အပြည့်အစုံအနေထားရပြီဆိုရင်တော့နောက်ပိတ်ဆုံးမှာကျွန်တော်တို့ငရုသီးစိမ့်လေးအုပ်ပြရမှာဖြစ်ပါတယ်ခင်ဗျာငြိုသီးစိမ်းလေးအုပ်ပြီးလို့ခဏတည်လိုက်လို့ရှိရင်တော့ငြိုသီးစိမ်းနဲ့ပုံမွေးလေးနဲ့အရသာအရင်ရှိတဲ့ခရမ်းညင်သီးငပီးချက်ကလေးရပါပြီခင်ဗျာအသင့်ဖုတ်ပြီးတော့ထုထားတဲ့ငချောက်တွေကိုကျွန်တော်တို့စီးလေးဆန်းပြီးတော့စားဖို့အတွက်ပြင်ဆင်ထားပါမယ်ခင်ဗျာโอเคအဲ့တော့ဟင်းနေအားလုံးဘလို့ချက်လဲဆိုတော့သိရှိပြီးသွားပြီဆိုတော့စားပါတော့မယ်ခင်ဗျာကျွန်တော်တို့စားပါအောင်ခင်ဗျာပစုံချောက်မြင်းများထည့်ထားတယ်ဒီမှာတခါမှအဲ့လောက်ပစုံချောက်မြင်းများမစားအောင်ရှယ်ပဲဒါတစ်ခွက်ကြီးချက်ထားမတ်တမုံမြင်းကလည်းကော်တခါတိပြုတ်စားရဲဆိုအဲ့ကော်တခါတိပြုတ်ကိုအဲ့ခရီးကတွေ့ခရီးကစားခြင်းတည်းအမေဒီမှာကြာရှာဝယ်လို့မလွယ်ဘူးအဲ့လိုရင့်တာအောင်လူနုနုလေးတွေပဲရတယ်
အခုချက်ကူစားဆိုဟင်းရပူထမင်းရပူဖြစ်နေအခုချင်းနဲ့မချဖို့နဲ့အရင်လိုက်တာတော်ကောင်းတယ်ဆက်လို့တော်တော်ကောင်းတယ်ရင်တော့ပေါ်လေအသားရကျွဲရုံးပါ
ရှယ်ပဲတတ